မင်္ဂလာပါရှင်အေပိလကိုရဲ့အင်္ဂါနေ့အတွက်ရှယ်ယံကုန်ရဲ့လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအတင်ဆက်ပေးမှာကတော့ရန်ကုန်တွင်ဓာတ်ပုံမှုပေးနိုင်ရေးစာမေးဆွေးနွေးတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ခရိုင်စလီကူမှာတရစစ်ဓာတ်ပြည်မှုတိုးတက်ရေးအတွက်ဆောင်ရွက်သွားမှာဖြစ်တယ်လို့ရန်ကုန်လျှက်စစ်ဓာတ်ဘေးကော်ပိုရေးရှင်
system improvement လုပ်ငန်းတွေဆောင်ရွက်ဖို့အတွက်နိုင်ငံပိုင်သတင်းစာကနေတင်နာခေါ်ယူထားပါတယ်။တင်နာခေါ်ယူထားတဲ့လုပ်ငန်းတွေကတော့လိုအပ်တဲ့ တင်နာလျှောက်လာတွေကိုဧပြီလ4ရက်မှစတင်ရောင်းချနေပြီးဧပြီလ3ရက်မှတင်ထားပေးမှဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိမှာတော့ရန်ကုန်မြို့မှာမီးလာမီးပြတ်ခြင်းတွေမမှန်တာကြောင့်မီးကိုအချိန်မှလာစေခြင်းနဲ့လို့ရန်ကုန်မြို့နယ်ပြည်သူတယောက်ကပြောပါတယ်။ရန်ကုန်မြို့မှာလေးနာရီမီးလာ၄နာရီမီးပြတ်စနေနဲ့ဒါအပြင်နေပေမဲ့မြို့နယ်အများစုမှာမီးလာခြင်းကပုံမှန်မရှိဘူးလို့လည်းမြို့နယ်နေပြည်သူတွေရဲ့ပြောကြ
ထားရှိတဲ့တဲ့ရှန်ကုန်ပြည်သူစေယုံကြီးမှာအပူတန်နဲ့ဆက်ဆက်တဲ့ယောဂါတွေအတွက်ကုသမှုနီလန်တွေစေဝါတွေနဲ့တည်တံ့ကုသပေးနိုင်မဲ့ကုသခန်းတွေကိုကြိုတင်ပြင်ဆင်ထားတယ်လို့ရှန်ကုန်ပြည်သူစေယုံကြီးကနေသိရပါဗျ2023ခုနှစ်ကတော့တိုင်းဒေသကြီးနဲ့ပြည်နယ်တိတိမှရှိတဲ့စေယုံတွေမှာအပူတန်နဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့ယောဂါအမျိုးမျိုးကြောင့်စေယုံတရကုသတဲ့လူနာ400လောက်ရှိခဲ့တယ်လို့ဆိုကြောင်းသိရပါဗျရှင်ဆက်လက်တင်ဆက်ပေးမှာကတော့စားလို့ရေလုပ်ငန်းသုံးပစ္စည်းများ10ရာခိုင်နှုန်းကျော်ဈေးထက်တက်လာတဲ့တဲ့။တလာနေပါအတွင်းစားလို့ရေသုံးပစ္စည်းများဈေးထက်မှမြင့်တက်နေပြီးပစ္စည်းပြလက်တဲ့အတွက်လုပ်ငန်းချုပ်ရဆိုင်တွေကြောင်းစားလို့ရေလုပ်ငန်းအတိုင်းအဝိုင်းထံစုံစမ်းမေးမြန်းထားတဲ့အခြေအနေများအရသိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းတန်တဒန်လင်းငွေကျပ်30ရှိခဲ့ရမှာအခုမတ်လတွင်တန်တဒန်လင်းငွေကျပ်33သိန်းအထိဈေးနှုန်းမြင့်တက်ခဲ့တဲ့အပြင်လက်ရှိတွင်ပစ္စည်းပြလက်မှုများနဲ့ရင်ဆိုင်နေရကြောင်းသိရပါတယ်။ဒါကြောင့်ဈေးနှုန်းကြီးမြင့်မှုများနဲ့ပစ္စည်းပြလည်မှုများကြောင့်လုပ်ငန်းရည်နာထားလိုက်ရတဲ့စောက်လေလုပ်ငန်းရှင်များလည်းရှိနေကြောင်းစောက်လေလုပ်ငန်းရှင်တို့ကပြည်ကြကြောင့်သိရပါရဲ့ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ရန်ကုန်တွင်အပူချိန်မြင့်မားတဲ့အတွက်နေပကောင်းဖြစ်သူများပြလာတဲ့တဲ့။ရန်ကုန်တွင်ယခုရက်ပိုင်းတွင်နေအပူချိန်မြင့်မားနေတဲ့အတွက်နေမကောင်းဖျားနာသူများပြလာတယ်လို့သိရပါရယ်။အပူချိန်အစမတန်မြင့်တက်တဲ့အတွက်ကလေးငယ်များတက်ကြီးရွယ်များဟာဒိဋ္ဌိလက်တဲ့အထိဖြစ်ပေါ်နေကြောင်းသိရပါရယ်။ဒါအပြင်ရန်ကုန်မြို့ရဲ့နေလယ်ပိုင်းအပူချိန်မြင့်တဲ့နေရာများတွင်မှတ်တိုင်ချိုးမှာလိုင်းကားဆောင်ရင်တက်ကြီးပိုင်းများမူလဲတတိလိတိများရှိလာနေတယ်လို့လူမှုကွန်ရက်အသင်းများထံမှလည်းသိရပါဗျ။နေအပူချိန်မြင့်တက်မှုများဟာဧပြီနဲ့မေလအထိဆက်လက်ရှိနေမှာဖြစ်ပြီးတော့အပူပြန်တက်ကမိုးတိမ်တောင်များဖြစ်ထွန်းကလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံရွာခြင်းမိုးသီးကျွေခြင်းများဖြစ်ပေါ်နိုင်ကြောင်းလည်းမိုးစလကဧပြီတက်ကထုတ်ပြန်ထားတယ်လို့သိရှိရပါတယ်ရှင်။ပရိသတ်များရှင်ကျမတို့ရှန်ကုန်မီယာကနေပြီးတော့ရန်ကုန်တိုင်းဒေသကြီးအတွင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။